မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့မနက်ခင်းပါခင်ဗျာ။မီဇီမာအတွက် VOE စီစဉ်ကကြိုဆိုပါရစေ။မီဇီမာအတွက် VOE စီစဉ်ကို Washington DC မြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ်။ဒီကနေ့တော့စိတ်ဝင်စားစရာနိုင်ငံတကာသတင်းဆောင်မတွေ၊အမေရိကန်နဲ့ကမ္ဘာရှင်ကျေးမှုခေတ်ရေးစီသတင်းတွေနဲ့ဒီကနေ့အတွက်ငွေကြေးဈေးကွက်သတင်းတွေကိုတင်ဆက်ပေးသွားပါမယ်။အီရန်နိုင်ငံအွန်လိုင်းကနေတရင်ကျက်လက်ခိုးယူတဲ့ဟက်ကာတွေကအမေရိကန်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ဝင်ရောက်နှောင့်ယှက်ဖို့ကြိုးစားခဲ့တဲ့အကြောင်းအမေရိကန်ထောက်လိုင်းရေးအဖွဲ့တွေကစက်တင်ဘာလဒုတိယပတ်အတွင်းမှာကြေညာချက်ထုတ်ပြန်ပါတယ်။ဒီအွန်လိုင်းကနေတရင်ကျက်လက်ခိုးယူတဲ့ဟက်ကာတွေကသမ္မတဟောင်းဒေါ်နယ်ထရန့်ရဲ့မဲဆွယ် COE နဲ့ပတ်သက်တဲ့တရင်ကျက်လက်တွေကိုခိုးယူပြီးတော့အမေရိကန်သတင်းမီဒီယာကြီးတွေစီကိုပေးပို့ကြိုးစားခဲ့ပါတယ်။တစ်ချိန်တည်းမှာသမ္မတဂျိုးဘိုင်ဒန်ရွေးကောက်ပွဲမှာမဝင်တော့ဘူးလို့မကြေညာခဲ့တဲ့အချိန်ကသမ္မတဂျိုးဘိုင်ဒန်ရဲ့မဲဆွယ်စီးပွားရေးမှူးတွေစီကိုလည်းသူတို့ခိုးယူထားတဲ့အချက်လက်တွေကိုပြည်ပကိုစူးစမ်းခဲ့ပါတယ်။အီရန်အွန်လိုင်းဟက်ကာတွေရဲ့လုပ်ရက်တွေနဲ့ပတ်သက်လို့အမေရိကန်ထောက်လိုင်းရေးအဖွဲ့တွေကအနီးကပ်စောင့်ကြည့်နေပါတယ်။တစ်ချိန်တည်းမှာပဲသမ္မတရွေးကောက်ပွဲဝင်မဲ့ကိုယ်စားလှယ်တွေရဲ့အီရန်နိုင်ငံနဲ့ပတ်သက်တဲ့သဘောထားကိုလည်းအမေရိကန်မဲဆန္ဒရှင်တွေကစိတ်ဝင်စားနေကြပါတယ်။ဒီမိုကရက်တစ်ပါတီသမ္မတလောင်းဒုသမ္မတကမလာဟဲရစ်ကတော့အီရန်နိုင်ငံနဲ့ပတ်သက်လို့ချင်းကပ်တဲ့မူဝါဒကကာကွယ်ရေးအရာချင်းကပ်တာဖြစ်တဲ့အကြောင်းတုံ့ပြန်သွားမှာဖြစ်တဲ့အကြောင်းဒီမိုကရက်တစ်ပါတီနိုင်ငံလုံးဆိုင်ရာညီလာခံမှာအခုလိုပြောသွားခဲ့ပါတယ် And know this I will never hesitate to take whatever action is necessary to defend Iran နဲ့ Iran ကြောထောက်နောက်ခံပေးထားတဲ့အကြံဖက်အဖွဲ့တွေကကျမတို့တပ်ဖွဲ့ဝင်တွေကိုတိုက်ခိုက်လာမယ်ကျမတို့အကျိုးစီးပွားကိုထိခိုက်အောင်လုပ်လာမယ်ဆိုရင်လိုအပ်တဲ့ဘလို့အရေးယူလှုံ့ဆော်ရမယ်ကိစ္စကိုမဆိုကျမလက်နှေးတုံဆိုင်နေမှာမဟုတ်ဘူးဆိုတာပါပြီးခဲ့တဲ့ဧပြီလအတွင်းအီရန်ဘက်ကတခါမှမကြုံဘူးလို့အင်အားသုံးပြီးလင်ကျောင်းကနေအစ္စရေးကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ပါလေ။အဲဒီအချိန်ကအမေရိကန်သမ္မတဂျိုးဘိုက်ဒန်နဲ့ဒုသမ္မတကမလာဟဲရစ်တို့ဆိုရကအစ္စရေးရဲ့ကာဝေးရေးအတွက်အရှေ့လေပိုင်းဒေသကိုစစ်သမောတွေဆီလွတ်ပြီးအီရန်ဘက်ကနောက်တစ်ချိန်တိုက်ခိုက်မှုတွေမလုပ်နိုင်အောင်ဟန့်တားတာတွေလုပ်ခဲ့ပါလေ။ကာဝေးရေးကိစ္စလေးထားဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးဒုသမ္မတကမလာဟဲရစ်ပေါ်မှာအမေရိကန်နိုင်ငံသားတချို့နှိမ့်ချိုက်သဘောကျနိုင်တဲ့ထောက်ခံလာနိုင်တယ်လို့လေးလာသုံးသက်သူတွေကမြင်ပါတယ် Brookings Institution ကမူဝါဒရေးရာသူတွေသည် Market O'Hanlon ကအခုလိုပြောပါတယ် I think that she knows Americans are tired of war and certainly American ပြည်သူတွေကစစ်ပွဲကိုညှီးဝေပင်ပန်းနေပြီးတော့နောက်တစ်ကြိမ်စစ်တိုက်ဖို့ Kamala Harris အနေနဲ့လိုလိုလားလားပြောတာမျိုးကိုကြိုက်ကြမှာမဟုတ်ဘူးဆိုတာသူသိပါတယ်ကာကွယ်ရေးအတွက်လုပ်တယ်ဆိုရင်တော့ဘယ်သူကဆန့်ကျင်ပြီးတော့ပြောတော့မလဲကာကွယ်ရေးအတွက်လိုအပ်လို့လုပ်တယ်ဆိုတာမျိုးကိုဝေဖန်တာမျိုးကန့်ကွက်တာမျိုးမလုပ်မိအောင်အမေရိကန်တွေအထူးသတိထားပါတယ်။ဒါကအထူးသဖြင့်ဒီဘက်ရာစုနှစ်ရဲ့နောက်ဆုံး၄ပုံတစ်ပုံမှာတွေ့နေရတာတွေကတခုပါ။ဒါပေမဲ့လည်းအီရန်ကြောထောက်နောက်ခံပေးထားတဲ့လက်ခွဲအဖွဲ့အစည်းတွေကအီရတ်နဲ့ဆီးရီးယားမှာရှိတဲ့အမေရိကန်အခြေစိုက်တပ်တွေကိုတိုက်ခိုက်လာခဲ့ပါတယ်။ဂါဇာမှာဖမ်းဆီးထားတဲ့အမေရိကန်သုံးဘက်တွေကိုလည်းကွပ်မျက်တပ်ဖြတ်ခဲ့ပါတယ်။Heritage Foundation ကမြို့သားလူကြိုးရေးဆိုင်ရာဒုက္ခဒဗစ်တိုးရီယာကော်ဒစ်ကအမေရိကန်ပြည်ထောင်စုအနေနဲ့တိုက်ခိုက်လာမှလက်တုံပြန်လာမျိုးဖြစ်နေတယ်ဆိုပြီးဝေဖန်ပါတယ်ဒီလိုတိုက်ခိုက်ခံရမှုတွေဟာအမေရိကန်ရဲ့မဟာဗျူဟာအာဏာချုပ်ကြောင်းလို့သူကထောက်ပြပါတယ် There has been zero retaliation from the United States they've retained that အမေရိကန်ပြည်ထောင်စုဘက်ကပြန်တိုက်ခိုက်တာဘာမှမရှိပါဘူးခုခံတဲ့ပုံစံကိုပဲဆက်ပြီးတော့ထိန်းထားတာတွေ့ရပါတယ်ကျမစိုးရင်တာကအီရန်ဘက်ကသူတို့ရန်စကျင်သူတို့လုံနိုင်တယ်တိုက်ခိုက်နိုင်တယ်လို့ထင်သွားမှဆိုတာပါသူတို့ပြောလို့ရှိတဲ့အတိုင်းအမေရိကန်ကအတိုက်ခံရပြီးမှပြန်ပြီးတုံ့ပြန်တာမျိုးပဲလုပ်နိုင်ပါတယ်သူ့ဘက်ကအစာပြိုးတိုက်ခိုက်တာမျိုးမလုပ်နိုင်ဘူးလို့မြင်သွားမှကိုစိုးရိမ်တာပါ Republican Party သမ္မတလောင်းသမ္မတဟောင်းဒေါ်နယ်ထရန့်ကတော့သူသမ္မတအဖြစ်တာဝန်ယူခဲ့တဲ့အချိန်ကအီရန်ရဲ့လောရက်တွေအတွက်အရေးယူပိတ်ဆို့မှုတွေပြင်းပြင်းထန်ထန်ချမှတ်ခဲ့တယ်လို့ပြန်ပြောပြသွားပါတယ်ပါတီကိုစားပြုသမ္မတလောင်းအဖြစ်လက်ခံတဲ့နိုင်ငံလုံးဆိုင်ရာပါတီကြီးလာကမှာသူကအခုလိုပြောခဲ့တာပေါ့ I told China and other countries if you buy from Iran တရုတ်နဲ့တခြားနိုင်ငံတွေကိုကျွန်တော်ပြောခဲ့ပါတယ်အီရန်စီကဝယ်ယူတာတွေလုပ်မယ်ဆိုရင်ဒီတိုင်းပြည်မှာစီးပွားရေးလုပ်ခွင့်မပေးနိုင်ဘူးလို့ပြောခဲ့ပါတယ်ပို့တဲ့ပို့ကုန်တိုင်းကိုသွင်းကုန်ကုန်တရားရန်တို့နဲ့အထက်ကောက်မယ်လို့ပြောခဲ့တာပါအီရန်နိုင်ငံနဲ့ပတ်သက်လို့အီရန်နိုင်ငံဘက်ကယူရေနီယံတန့်စင်မှုတွေကိုရှော့ချပေးမယ်ဆိုရင်သူ့ဘော်မှာအရေးယူပိတ်ဆို့မှုတချို့ကိုပြန်ပြီးတော့ရုပ်သိမ်းပေးမယ်အင်အားကြီးနိုင်ငံတွေရဲ့နိုင်ငံတကာသဘောတူညီချက်တည်းက2015ခုနှစ်ကချမှတ်ခဲ့ပါတယ်။
ဒါပေမဲ့ဒီသဘောတူညီချက်ကတစ်ဖက်သက်ဆံပြီးအီရန်နိုင်ငံအပေါ်မှာပဲအကျိုးရှိတယ်ဆိုပြီးတော့2018ခုနှစ်မှာအဲ့ဒီအချိန်ကအမေရိကန်သမ္မတဖြစ်တဲ့ဒေါ်နယ်ထရန့်ကဒီသဘောတူညီချက်ကနေအမေရိကန်ပြည်ထောင်စုလှုပ်ထွက်ခဲ့ပါတယ်လှုပ်ထွက်ခဲ့ရုံနဲ့မဟုတ်ဘဲနဲ့အီရန်နိုင်ငံအပေါ်မှာပြင်းပြင်းထန်ထန်ဖိအားပေးတဲ့မဟာဗျူဟာတရက်ကိုနှစ်နှစ်ဆက်တိုက်ဒေါ်နယ်ထရန့်ကျင့်သုံးခဲ့ပါတယ်အခုသူသာသမ္မတဖြစ်လာခဲ့မယ်ဆိုလို့ရှိရင်သမ္မတအဖြစ်ထပ်ပြီးရွေးခံရမယ်ဆိုရင်အဲ့ဒီတော့မဟာဗျူဟာမျိုးကိုဆက်ပြီးတော့ကျင့်သုံးမလားမကျင့်သုံးဘူးလားရှင်းရှင်းလင်းလင်းသူမပြောသေးပါဘူးသူတွေမဟုတ်ဘဲနဲ့ဒီမိုကရက်တစ်ပါတီသမ္မတလောင်ကမလာဟဲရစ်ကိုယ်တိုင်ကလည်းအီရန်နိုင်ငံမှာအနုညူပုံပိုင်ခဲ့မယ်ဆိုရင်အမေရိကန်ပြည်ထောင်စုအနေနဲ့ဘယ်လိုတုံ့ပြန်မလဲဆိုတာမျိုးကိုသမ္မတကိုယ်စားလှယ်လောင်သမ္မတလောင်နေရာစလုံးကရှင်းရှင်းလင်းလင်းပြောသွားတာမတွေ့ရသေးပါဘူးအီရန်ယာရှိတွေကသူတို့အနေနဲ့မကြခင်မှာအနုညူပုံပိုင်တော့မယ်ဆိုတာမျိုးခက်ခဲမာမာတွေပြောနေတဲ့အတွက်အမေရိကန်မဲဆန္ဒရှင်တွေကအမေရိကန်ပြည်ထောင်စုရဲ့သဘောထားသမ္မတလောင်းတွေရဲ့ရည်တည်ချက်ကိုသိကျင်နေကြပါလေကျွန်တော်သိထားဦးပါခင်ဗျာသတင်းမှန်တွေရဖို့အရေးကြီးတဲ့ဒီကနေ့ခေတ်မှာကမ္ဘာကြီးရဲ့ဘယ်ရက်ဒေသမှာပဲရောက်နေပါစေခလုတ်တစ်ချက်နှိမ့်လိုက်ရုံနဲ့သတင်းမှန်တွေရယူနိုင်ပါပြီလက်ဖျားလေးနဲ့တစ်ချက်တောက်ရုံနဲ့ရယူနိုင်မဲ့သတင်းတွေနိုင်ငံရေးဖြစ်စဉ်တွေတကယ့်ဘဝဇက်လန်းတွေ one click ခလုတ်တစ်ချက်နှိမ့်ရုံနဲ့ကမ္ဘာရဲ့ရက်ကအတန်တွေကိုချိတ်ဆက်နားဆင်နိုင်မှာဖြစ်ပါတယ်။ဘယ်ချိန်ဘယ်နေရာကပဲဖြစ်ဖြစ် VUE Plus application ကို download ရယူပါ။ Gaza စစ်ပွဲမှာအကြောင်းတွေကပျက်စီးရင်ပျက်စီးမပျက်စီးသေးရင်စစ်ရှောင်မိသားစုခိုးလုံရစခန်းတွေဖြစ်နေကြပါတယ်။ Israel ကလေကြောင်းကတိုက်ခိုက်လို့သူ့အိမ်ရှိတဲ့အဆောက်အဦပျို့ပြက်သွားပေမဲ့အပြက်စီးပုံပေါ်မှာပဲအစ္စရာအဘူမူစတာဖာကစာသင်ခန်းတစ်ခုကိုတဲထိုးတိဆောက်လိုက်ပါတယ်အစ္စရာကအခုလိုပြောပါတယ်ဘစ်နာအဒမ်မာရ်ဘရှက်ကယ်ကဲမဲလ်မန်ခမ်းစကျမတို့အိမ်လုံးဝပျက်စီးသွားပါပြီဒါပေမဲ့ကျမမှာအိမ်မက်ရှိပါတယ်အိမ်ပြက်တွေအုတ်ကျိုးအုတ်ပယ်တွေချားတဲ့မှာတောင်အိမ်မက်ကိုအကောင့်ထဲဖောချင်ပါတယ်လက်တန်းဆောက်လိုက်ရတဲ့ဒီကြောင်းလေးဟာသူ့ရက်ကွက်ထဲမှာရှိနေတဲ့ကလေးတွေအတွက်တော့လက်ကျန်ပညာသင်စရာနေရာတွေတက်ကတခုဖြစ်လာပါလေ။အခုနဲ့ اصرار وحلم انه نكمل المسيره تاع မူဂျိုကလေးတွေနဲ့ကြောင်းတက်နေကြတဲ့ကလေးတွေအတွက်ပညာရေးဆက်နိုင်ကြဖို့ကျမတို့မှာအိမ်မက်နဲ့ပိုင်းဖြတ်ချက်ရှိပါတယ်။ဘယ်ကိုပဲကျမတို့ရွှေ့ပြောင်းရရွှေ့ပြောင်းရကျောင်းသားတွေအတွက်စာသင်ခန်းတက်ထုတ်ပါတယ်။ဒါမှသူတို့ကိုကျမတို့ဂရုစိုက်နိုင်မှာပါ။ပါလက်စတိုင်းကလေးတွေထင်းရှားရေကတ်လမ်းပေါ်ပြန်ချဈေးရောက်နေကြတာမြင်ရတာရင်နာစရာကောင်းပါတယ်။အစ္စရာအသက်မှာလာတက်နေတဲ့အသက်70နှစ်ကလေးဟာလာအဘူမူစတာဖာကလည်းအချင်းလေးကိုအခုလိုပြောပြပါတယ်။ قبل الحرب كنا نتعلم في المدارس كنا စစ်မဖြစ်ခင်တုန်းကကျောင်းမှာကျမတို့ကျောင်းတက်ကြပါတယ်။ကစားတယ်တအားပြော်ပါတယ်။စစ်ဖြစ်လာတော့ကျမတို့အိမ်တွေပျက်စီးသွားပါလေရော။ကျောင်းတွေဘုံတံခံရတယ်။စစ်အတွင်းမှာရေခတ်ကြရတယ်ထင်းကောက်ကြရတယ်။ဒီမှာဆရာမကကျမတို့ကိုတွေ့ပြီးတော့စာဆက်တင်နေအောင်ခေါ်ရပါတဲထိုးပြီးတော့ကျမတို့ကိုစာသင်ပေးပါတယ်စာဖတ်ကြရပါတယ်အစ္စရာရဲ့စာသင်ခန်းကကျောင်းသား35ယောက်နဲ့စာပါတယ်တဖြည်းဖြည်း80အထိရှိလာပါတယ်မူဂျိုကနေအသက်17နှစ်12နှစ်အရွယ်6တန်းကျောင်းသားတွေအထိစာသင်ပေးပါတယ်2023ခုနှစ်အောက်တိုဘာ9ရက်စစ်ပွဲစကတည်းကဆိုရင်ဂါဇာမှာကျောင်းတွေအရွယ်ကလေးခံမှန်632,500ဟာကျောင်းမနေကြရရှာပါဘူးအစ္စရာကငင်းကြတဲ့အချိန်တုန်းကအကြောင်းတွေကိုအခုလိုပြောပြပါတယ်။ الطفل عنده هدف كان قبل ကာဇာကမ်းပြောင်မှာစစ်မဖြစ်ခင်တုန်းကကလေးတွေမှာရီမှန်းချက်တွေရှိကြတာပေါ့။ဆရာဝန်ဖြစ်ချင်တဲ့သူ၊အင်ဂျင်နီယာဖြစ်ချင်တဲ့သူနဲ့အလို့ဆန္ဒနဲ့အိမ်မက်တွေရှိကြတာပေါ့။ပုံမှန်အားဖြင့်အိယာထကျောင်းသွားကြတာပါပဲ။မကြောက်မရွံ့ရပဲကလေးတွေမူချိုတက်ကြတယ်။လုံခြုံစိတ်ချဘဝကပုံမှန်မှာပဲ။စာသင်ခန်းတဲကိုဒီမှာထုတ်ထားပေမဲ့စိတ်ချလုံခြုံတဲ့ခံစားချက်ကျမတို့လိုနေပါတယ်။ဘာကြောင့်လဲဆိုတော့ဇက်တိုက်ဘုံအခြေခံနေကြရလို့ပါ။ဟားမတ်အဖွဲ့ကိုအစ္စရဲအမေရိကန်နဲ့ဥရောပသမဂ္ဂ EU တို့ကအကြမ်းဖက်အဖွဲ့အဖြစ်သတ်မှတ်ထားပါတယ်။ဟားမတ်အစိုးရပါလက်စတိုင်းပြည်ထောင်စုဝန်ကြီးဌာနအစိုးရကျောင်းသားနဲ့တက္ကသိုလ်ကျောင်းသားအနည်းဆုံး1,490ဟာအစ္စရဲထုတ်စစ်ကြောင့်သေဆုံးသွားခဲ့ပါတယ်။တက္ကသိုလ်အောင်နဲ့တက္ကသိုလ်အဆင့်ဆရာဆရာမ900ကျော်တဲ့စစ်ပွဲမှာတည်ဆုံသွားခဲ့ပါတယ်။တကယ်တော့ဂါဇာနဲ့အစ္စရေးသိမ်းပိုက်ထားတဲ့နောက်ဘက်ကမ်းမှာပါလက်စတိုင်းတွေရဲ့စာတမ်းမြမှုနှုန်းကမြင့်မားလာပါတယ်။ဆရာမအစ္စရာကအခုလိုဆက်ပြောပါတယ်။အဲရှက်ဖ်အတ်ဖလ်ဂါဇာဟဘ်မင်းယတ်အလမ်မောဂါဇာကကလေးတွေကတင်းယူလို့ကြပါတယ်။တခုခုလှုပ်ချင်ကြပါတယ်။ပျော်ရွှင်ချင်ကြပါတယ်။
ကဘာတဝန်းကကလေးတွေလိုပဲစတင်ကစားချင်ကြပါတယ်ရိုးရိုးစင်စင်ကိစ္စလေးတွေလူချင်းဖြစ်ချင်ကြပါတယ်ကလေးစန္ဒကဘာဖြစ်နိုင်မလဲလုံခြုံစိတ်ချရတဲ့ပဝန်းချင်းမှာစာသင်ကစားဖို့အခွင့်အရေးသူတို့မှာရှိပါတယ်ချောက်ယွင်ချင်းကင်းဖို့အခွင့်အရေးသူတို့မှာရှိပါတယ်ဒါပေမဲ့အဲ့ဒီအခွင့်အရေးတွေကဂါဇာမှာငြိမ်းချမ်းရေးမရှိမချင်းကလေးတွေရရှိဖို့ကတော့ခက်ခဲနေအောင်မှာဖြစ်ပါတယ်ခင်ဗျာလူနဲ့တရိတ်ဆန်ကြကောင်းမွန်တဲ့ဆက်ဆက်ရေးတိုးတက်စေဖို့ရည်ရွယ်ပြီးတော့သစ်သားထက်ပြုလုပ်ထားတဲ့စေပုံတရံအယုတ်ကောင်တရာလောက်ကိုနယူးယောက်မြို့အနီးတစ်ဝိုက်မှာပြသထားတာဖြစ်တယ်လို့ဖန်တီတက်ဆင်သူအဖွဲ့ကဆိုပါတယ်ဒီစင်ရုပ်တွေရဲ့အရွယ်စားပေါ်မူတည်ပြီးတော့အမေရိကန်ဒေါ်လာ8000ကနေ12000အထိရောင်းချတာလည်းဖြစ်ပါတယ်နယူးယောက်မြို့ကိုရွှေပြောင်းအခြေချတဲ့စီးကြီးတွေလို့နာမည်ပေးထားတဲ့ The Great Elephant Migration ပြပွဲမှာအိန္ဒိယတောင်ပိုင်းတခွင်ကဌာနေတိုင်းရင်းသားအနုပညာရှင်လျာနီးပါးဖန်တီးထားတဲ့လက်ရပြောင်းစင်ရုပ်တွေလည်းပါဝင်ပါတယ်အိန္ဒိယကတကယ့်စင်တွေကိုအခြေခံဖန်တီးထားပြီးတော့အရွယ်အစားကစင်ပေါက်လေးကနေစင်အကြီးကြီးအထိရှိသလိုလာရောက်ကြည့်ရှုသူတွေဟာလည်းဒီရုပ်တွေကိုထိတွေ့ကြကြည့်လို့ရပါတယ်Each of the elephants is based on a real wild elephant that lives in the tea and coffee plantations of South India. Senegal ရင်းစီရဲ့ပုံမှန်သဏ္ဍာန်ကအိန္ဒိယနိုင်ငံတောင်ပိုင်း coffee ဆိုက်ခင်းတွေမှာနေထိုင်ကြတဲ့စင်ရိုင်းတွေရဲ့ပုံစံကိုအခြေခံထားတာပါ။လူတွေကိုကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့သဘောဝအလှမျိုးစုံနဲ့ပိုကောင်းအောင်နေထိုင်ကြဖို့လှုံ့ဆော်ပေးဖို့အတွက်ဒီစင်တွေကဘာလှည့်ခီးသွားနေကြတာလေ။တရှိတတဝါမျိုးစိမ်ပေါင်းမျိုးစုံကြားအထူးနေထိုင်ဖို့ဒီပြပွဲကအရေးပါတဲ့ပတ်ဝန်းကျင်တစ်ခုဖြစ်တယ်လို့သခိုင်းခါရာကဆိုပါတယ်။စေရုပ်တူတွေပြသထားတဲ့ meat packing ခရိုင်ဒီရုပ်ပြတဝိုက်မှာတော့ဒီစေရုပ်တူတွေကိုဖျက်သွားဖျက်လာတွေကသဘောကျလို့နေပါတယ်။ Well you know we're in the concrete jungle right so this is what you don't expect to see you know ကျွန်တော်တို့ concrete တောအုပ်ထဲရောက်နေပါတယ်ကျွန်တော်တို့အတွက်အရေးကြီးတဲ့တခြားသက်ရှိတတ္တဝါတွေရှိနေသေးရဲ့ဆိုတာဒီစင်တွေကသတိပေးသလိုပါပဲဒီစေရုပ်တူတွေကိုရောင်းရငွေဒေါ်လာတန်ဝက်ခန့်ရောင်းချပြီးပြီလို့ meat packing ခရိုင်စီမံခန့်ခွဲရေးအသင်းအစိုးရသိရပါတယ်ဒီလိုရောင်းရတဲ့ရောင်းရငွေတွေကိုထိမ့်သိမ်းစောက်ရှောက်ရေးလုပ်ငန်းတွေအတွက်အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေကိုလူဒန်းသွားမှာဖြစ်ပါတယ်စေယုတ်တွေကိုကောက်ယူကနေဖန်တီးပြုလုပ်ထားတဲ့ပုံပေါက်နေပေမဲ့လန်ထနာလို့ခေါ်တဲ့အိန္ဒိယဌာနေပေါင်းပင်တွေနဲ့ပေါင်းဆက်ဖန်တီးထားတာဖြစ်ပါတယ်။ဒီစေယုတ်တွေပြသထားတာကလာရောက်ကြည့်ရှုသူဧည့်သည်တွေကိုခဏတာစိတ်အပန်းပြေစေပါတယ်။ Patricia ကတော့ဂျာမနီနိုင်ငံမှာလက်ရှိနေထိုင်နေပြီးတော့နယူးယောက်မြို့ကိုအလယ်ပတ်ရောက်ရှိနေသူဖြစ်ပါတယ်။ La verdad es que soy turista y me viene အမေနဲ့အကျွမ်းတဝင်ဖြစ်လာတဲ့အမျှမြို့ထဲမှာသဘာဝပုံစံအတိုင်းတည်ရှိနေတာကကျွန်မကိုငြိမ်းချမ်းစေပါတယ်။နယူးယောက်မြို့ Beat Packing ခရိုင်မှာပြသထားတဲ့ဒီစင်ရုပ်တွေကို October 20ရက်နေ့အထိပြသထားမှာဖြစ်ပါတယ်ရှင်။ကျွန်မအလေးပါပါ။ VOA အစီအစဉ်တွေကို Radio ရုပ်မြင်သံကြားတို့အပြင် YouTube စာမျက်နှာကနေလည်းနားဆင်ကြည့်ရှုနိုင်ပါတယ်။ VOA မြန်မာပိုင်း YouTube စာမျက်နှာလေးစာကတော့ youtube.com/voaburmese ဖြစ်ပါတယ်။အခုဆက်ပြီးတော့နောက်ဆုံးရငွေလဲနှုန်းရွှေစီနဲ့ဆက်သုံးစီစဉ်လုပ်မျိုးကိုပြောပြပေးကြပါမယ်။ဘိုးဘန်ကသတ်မှတ်ထားတဲ့စက်တင်ဘာလ26ရက်နေ့ငွေလဲနှုန်းကတော့အမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ2100ကျပ်ရှိပါတယ်။ရန်ကုန်မြို့ပြည်ပငွေလဲကောင်တာရဲ့မှာတော့မနေ့ကညနေပိုင်းမှာဒေါ်လာကိုဝယ်ဈေးက4900ကျပ်ဝင်းကျင်ရှိခဲ့ပြီးတော့ရောင်းဈေးကတော့5000ကျပ်ဝင်းကျင်ထိဈေးပေါက်ခဲ့ပါတယ်။ရွှေဈေးကတော့အခောက်ရွှေတစ်ချက်သားကိုအပြင်ဈေးမှာ68,200ဝန်းကျင်နဲ့ရောင်းဝယ်နေပါလိမ့်။ဆက်သုံးစီဈေးတွေကတော့ Octane 92 Round Liter ကို3060ကျပ်နဲ့ Octane 95 Round Liter ကို3215ကျပ်ဈေးရှိနေပါလိမ့်။ Diesel Liter ကတော့2595ကျပ်ပါ။အခုဖော်ပြထားတဲ့ဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုတွေရှိနေပါလိမ့်။မန္တလေးနဲ့တခြားမြို့ကြီးတွေမှာလည်းရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါရဲ့ရှင်။မီဇီမာအတွက် BOE စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာမီဇီမာအတွက် BOE American တန်ရဲ့တင်ဆက်မှုတွေကို BOE ရဲ့24နာရီဒူဒူမိတ်ဆွေရုပ်သံလိုင်းကဖမ်းယူကြည့်ရှုနိုင်တဲ့အပြင် YouTube ပေါ်ကမီဇီမာစာမျက်နှာဖြစ်တဲ့မီဇီမာ TV စာမျက်နှာနဲ့မီဇီမာ Facebook လူမှုကွန်ရက်ပေါ်ကလည်းရှုစားနိုင်ပါတယ်မီဇီမာအတွက် BOE စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးအတွက်မင်္ဂလာရှိတဲ့နေ့ဖြစ်ကြပါစေ